လုံးမဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားတာလေးကတော့နန်းကြီးသုံးနဲ့ဘူးသီးဟင်းကားလေးပဲဖြစ်ပါတယ်ရှင်နန်းကြီးသုံးဗီဒီယိုလေးတော့နောက်နေ့မှတင်ပေးပါမယ်နော်ဒီနေ့ဘူးသီးဟင်းကားဗီဒီယိုလေးတော့တင်ပေးပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးရေကိုစူပွက်အောင်တည်ပါမယ်ရှင်ရေစူပြီးပွက်တော့မှကျမတို့ကြက်ရိုးတွေထည့်ပါမယ်နော်ပြီးတော့ကျမကြက်သွန်ဖြူထည့်ပါရရှင်ကြက်ရိုးတစ်ခါလေးထည့်ပြီးတော့တည်တဲ့အခါမှာနည်းနည်းညှိနှံ့ရမှာဖြစ်တဲ့အတွက်ရင်သွေးပွက်ပြီးမှကြက်ရိုးထည့်ရပါရရှင်ပြီးတော့ကျမဘူးသီးတွေထည့်ပါရရှင်အသားတွေကိုတော့ပေါ့နော်ကျမနန်းကြီးတုပ်အတွက်အသုံးပြုထားပါတယ်ရှင်ဒါကတော့ကြက်ရိုးလေးတွေကိုကျွန်မဘူးသီးဟင်းကားလေးချက်မှာပါနော်နန်းကြီးသုံးနဲ့တွဲစားလို့ရအောင်ပေါ့ရှင်ပြီးတော့ရင်တော့အရသာအတွက်ကျွန်မငပြားကြီးထည့်ပါတယ်ရှင်နန်းကြီးသုံးနဲ့ဆိုရင်ကျွန်မတို့ဘူးသီးဟင်းကားလေးနဲ့အင်မတန်လိုက်ဖက်ပါတယ်နော်ကျွန်မနန်းကြီးသုံးဗီဒီယိုလေးတော့နောက်နေ့တင်ပေးပါမယ်ရှင်ချိုမုတ်ထည့်ပါတယ်ရှင်ဟုတ်ကဲ့ပြီးသွားရင်တော့ပွက်အောင်ပေါ့နော်ပြန်ပြီးတော့ဖုံပြီးတည်ပေးရပါရှင်ဟုတ်ကဲ့အခုဆိုရင်တော့တော်တော်လေးပွက်လာပါပြီနော်အဲ့ခါမှာကျွန်မဂျုံကြဆန်ထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးမှုပေးပါမယ်ရှင်ကြက်ရိုးလေးနဲ့ဂျုံကြဆန်နဲ့ဘူးသီးဟင်းကားနဲ့အင်မတန်လိုက်ဖက်ပါတယ်ရှင်ပြီးရင်တော့ကျွန်မငရုတ်ကောင်းထည့်ပါတယ်ရှင်ဟင်းညိုချိန်လည်းရပါတယ်နော်ငရုတ်ကောင်းမကြိုက်လို့ရှိရင်လည်းဟင်းညိုလေးချက်တော့ပေါ့နော်ဒါမှမဟုတ်လို့ရှိရင်လည်းငရုတ်ကောင်းကြိုက်ရင်တော့ဟင်းကားကြိုက်ရင်တော့ငရုတ်ကောင်းလေးထည့်ပါရှင်ဟုတ်ကဲ့အရသာမြည်ကြည့်ပါတယ်နော်အရသာနည်းနည်းလေးပေါ်တဲ့အတွက်ကျွန်မငပြားကြီးထပ်ထည့်ပါတယ်ရှင်ငရုတ်ကောင်းအရင်မကြိုက်ရင်လည်းနည်းနည်းလေးရှော့ထည့်ကြပေါ့နော်ဟုတ်ကဲ့ပြီးရင်တော့စူပွက်အောင်လို့ပြန်တည်ပါမယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့အရန်လေးလဲစူပွက်လာပြီအနံ့လေးကလည်းတော်တော်လေးမှုေးလာပါပြီရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်နဲ့ကြက်ရိုးဘူးသီးဟင်းကားလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်